ပါခင်ဗျာ US California ပြည်နယ် Los Angeles မြို့ခြေဆိုင်အောင်စင်မီဒီယာကနေဒေတာအားလုံးစိတ်ချမ်းသာကြွကြမှာပါပြီလို့နှုတ်ခွန်းဆက်ပါတယ်ခင်ဗျာ2014ခုနှစ်အောက်တိုဘာလ30ရက်နေ့အောင်စင်မီဒီယာရဲ့ပတ်စင်သတင်းခဏကိုကျွန်မလေးနိုင်နဲ့ကျွန်တော်တက်ထွန်းတို့ကဖတ်ကြားတင်ပြသွားမှာဖြစ်ပါတယ်ဒီစီစဉ်ဟာစမ်းသပ်ထုတ်လွှင့်နေတာဖြစ်ပြီးသတင်းတွေကိုအင်တာနက် Facebook မီဒီယာတွေကနေကောက်နှုတ်ပြီးဖတ်ကြားပေးနေတာဖြစ်ပါတယ်ကျွန်မစဖတ်ပရိသတ်တွေအနေနဲ့သတင်းတွေကိုလိုက်လံရှာဖွေဖတ်နေစရာမလိုတော့ပဲမိမိတို့ရဲ့ smart tv ဖုန်းကွန်ပျူတာတွေကနေအစင်းသင်းအပတ်စဉ်နားထောင်ကြည့်ရှုနိုင်ကြဖို့ရည်ရွယ်ပါတယ်ရှင်ဒီတစ်ပတ်သတင်းကဏ္ဍမှာအလွတ်တန်းသတင်းထောက်ကိုပါကြီးရဲ့အမှုမှန်ဖော်ထုတ်ပေးရေးကိုဆန္ဒဖော်ထုတ်ခဲ့ကြသူများပုံမှန် session နဲ့အမှုဖွင့်အရေးယူလိုက်တဲ့သတင်းစိုက်ဆရာကြီးဦးအောင်သိန်းကွယ်လွန်သွားတဲ့သတင်းကချင်ပြည်နယ်ဒေသခံတွေကကြောက်စိမ့်ပြန်လဲတူဖော်လာခြင်းကိုမလိုလားကြောင်းနိုင်ငံတော်သမ္မတထံကိုကန့်ကွက်စာတင်လိုက်တဲ့သတင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စယန်ဟီလီစီရင်ခံပြောဆိုခြင်းနဲ့ကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးရဲ့တုံ့ပြန်ပြောဆိုမှုသတင်းများဆွေဆောင်ရအမှုပညာရှင်ဇာခနာတီထောင်ထားတဲ့ House of Media and Entertainment မှာတရုတ်ဆောင်သင်တန်းနဲ့ကင်မရာရိုက်ကူးနည်းသင်တန်းတွေကိုစတင်ဖွင့်လှစ်နေကြပြီတော့မယ်ဆိုတဲ့သတင်းလက်နက်ကင်တိုက်ပွဲတွေနဲ့မငြိမ်သက်မှုတွေဖြစ်ပေါ်နေတဲ့ကြားကမြန်မာနိုင်ငံဆိုင်ရာ US တမ်မတ်ကြီး Derek Mitchell ကချင်ပြည်နယ်ကိုတွားရောက်တာ၃ရက်တာတွားရောက်ခဲ့ပြီးနောက်ပြောဆိုချက်များ US ဒေါ်လာတန်ဖိုးမြင့်တက်လာခြင်းနဲ့မြန်မာကျပ်ငွေတန်ဖိုးကျဆင်းလာတဲ့သတင်းမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရဲ့နိုဝင်ဘာလအတွင်းတွားရောက်မဲ့ခီးစဉ်ဆိုင်ရာသတင်းအလို့သတင်းထောက်ကိုပါကြီးသိဆုံးခဲ့ရတဲ့အပေါ်အရက်ဖက်ဖွဲ့စည်းများရဲ့သဘောထားထုတ်ပြန်ချက်ဆိုင်ရာသတင်းများမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးကို US အနေနဲ့မြန်မာအရက်ဖက်အဖွဲ့အစည်းများနဲ့အတူလက်တွဲလှုပ်ဆောင်မှာဖြစ်ကြောင်းသတိပြုပြောဆိုလိုက်တဲ့မြန်မာနိုင်ငံဆိုင်ရာ US တမ်မတ်ကြီး Mr. Derek Mitchell ရဲ့ပြောကြားချက်သတင်းအမေရိကမှာပထမဆုံး Ebola virus ကိုကူးစက်ခံခဲ့ရတဲ့သူနာပြုဆရာမ Nina Phan ရောဂါပိုးလုံးဝကင်းရှင်းသွားပြီးသမ္မတ Obama နဲ့တွေ့ဆုံခဲ့တဲ့သတင်းမျိုးဆောင်ဥပဒေတွေအမြန်ဆုံးပြဋ္ဌာန်းပေးဖို့အတွက်မျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့နဲ့ရန်ကုန်တိုင်းဒေသကြီးမြို့နယ်ပေါင်း28မြို့နယ်အတွင်းကတန်ငါပါတရားခံစုဝေးပြီးဆန္ဒထုတ်ပေါ်ကြတဲ့သတင်းများစစ်ဆိုးရရဲ့လူအခွင့်ရေးချိုးဖောက်မှုတွေကိုစုံစမ်းစစ်ဆေးပြီးစစ်အုပ်ချုပ်ရေးကာလမြန်မာနိုင်ငံအတွင်းလူအခွင့်ရေးချိုးဖောက်မှုမှတ်တမ်းပြုစုတော့မယ်ဆိုတဲ့သတင်းသမ္မတဦးသိန်းစိန်နဲ့လူထုကောင်ဆောင်ဒေါအောင်ဆန်းစုကြည်တို့အားအမေရိကန်သမ္မတအိုဘားမားတယ်လီဖုန်းဖြင့်တိကျစီဆက်သွယ်ခဲ့ကြောင်းအင်ဂျီတော်မှထုတ်ပြန်တဲ့သတင်းUS သမ္မတဥပမာတက်ရောက်မယ်25ချိန်မြောက်အာဆီယံထိပ်သီးစည်းဝေးဆိုင်ရာသတင်းချက်လက်များနဲ့ဂျီတိန်နိုင်ငံသားစုံတွဲကိုတပ်ဖြတ်တဲ့အမှုနဲ့ဆွဆွဲခံရတဲ့မြန်မာလူသားနှစ်ဦးကိုစစ်ဆေးရမှာကျန်းဖယ်ရိုက်နဲ့စစ်ဆေးခဲ့ပြီးနှုတ်အားဖြင့်ကြောက်လန့်အောင်ပြောဆိုမှုတွေပြုလုပ်ခဲ့ကြောင်းထိုင်းနိုင်ငံရှေ့နေများကောင်စီရဲ့ထုတ်ဖော်ကြေညာချက်အပါအဝင်အခြားသတင်းဖွဲ့ရသတင်းဖြားဖြားကိုတင်ပြပေးသွားမှာဖြစ်ပါတယ်ရှင်ချင်းပြည်နယ်ဖားကန့်မြို့ဒေသခံပြည်သူလူထုတွေကကုမ္ပဏီများအနေနဲ့ကြောက်စိမ့်ပြန်လည်တူဖော်လာခြင်းကိုမလိုလားတဲ့အတွက်နိုင်ငံတော်သမ္မတထံကိုကန့်ကွက်စာတင်လိုက်ပြီးဖြစ်ကြောင်းသိရရှိပါတယ်။ဒေသခံတွေဟာကုမ္ပဏီများအခုလိုလုပ်ငန်းပြန်လည်ဆက်တင်လာတဲ့အတွက်၎င်းတို့နေထိုင်တဲ့ရက်ကွက်ကြေးရွာများကိုစာရဲနာများနဲ့တူဖော်လုပ်ကိုင်ခံရခြင်းကြောင့်ပြင်းပြစွာပျက်စီးယိုယွင်းလာကြောင်းတဘာဝပတ်ဝန်းကျင်ပျက်စီးခြင်းတွေလည်းဖြစ်ပေါ်လာတာကြောင့်အခုလိုစာတင်ရခြင်းဖြစ်ကြောင်းသိရှိရပါတယ်အဆိုပါအစမှာကုမ္ပဏီတွေကတူပေါ်ထားပြတဲ့ဂျင်းကြီးတွေကိုရေလောင်ငန်းလုပ်ကြပြီးစနစ်တကျထိန်းသိမ်းခြင်းမရှိတာကြောင့်မိုးကြီးရေကြီးရာသီဥတုပြင်းထန်လာချိန်မှာရေကန်တာတမန်ကျိုးပေါက်ပြီးရေကြီးရေရှမ်းမှုတွေဖြစ်ပေါ်လာကြောင်းတို့ပါဝင်ရေးသားထားပါတယ်အဆိုပါကန့်ကွက်စာကိုကန့်ကွက်လက်မှတ်ရေးထိုးသူ4923ဦးတို့ကလက်မှတ်ရေးထိုးခဲ့ပြီး2014ခုနှစ်အောက်တိုဘာလ22ရက်နေ့ကအမျိုးသားလွှတ်တော်ကတစင်တင်ပြလိုက်တာဖြစ်ကြောင်းသိရှိပါတယ်။အလွတ်တန်းသတင်းနောက်ကိုပါကြီးကိုစစ်တပ်ကတပ်ဖြတ်လိုက်တဲ့အတွက်အမှုမှန်ဖော်ထုတ်ပေးရင်းနဲ့တာဝန်ရှိသူများကိုအရေးယူပေးရင်းမန္တလေးမြို့ရှိအရက်ဖက်ဖွဲ့စည်းများနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူ300လောက်ဟာဖျောင်းနိုင်မီးတွေထွန်းပြီးဆန္ဒထုတ်ဖော်ခဲ့ကြပါတယ်။အဆိုပါစုဝေးဆန္ဒဖော်ထုတ်မှုနဲ့ပတ်သက်ပြီးလူ20ခန့်ကိုကြိုတင်ခွင့်ပြုချက်မယူခဲ့ဘူးဆိုပြီးသူဝေးခွင့်နဲ့စီတန်းနဲ့လည်းခွင့်ဆိုင်ရာပုံမှန် session နဲ့အမှုဖွင့်တရားစွဲဆိုထားကြောင်းသိရရှိပါတယ်။ဆန္ဒဖော်ထုတ်သူတွေအနေနဲ့အမှုဖွင့်ခံရခြင်းထက်ကို
ูบาจีแต่ขยันมูมูมันปอบเอาเยอะปูมูเยจีจังสนับฟอร์รูยามาอุสังดูริกาเปียสุเกบาร์เสร็จแล้วพี่เลยกูบาจีแต่ขยันมูมูมันปอบเอาเยอะจังสุดว่ามาพี่จังสนับทุกพยามาปางวินดุนยากาเปียสุไลบาร์เยามาเป็นกูเบียวเอกาลาด้วยนอกจากเปลี่ยนเล่นในเนกิสยุริกูที่ยาวๆพิชินามิวมาชีเดด้วยรูดเดมุยาเลดูกูที่ไกลสีจังยามาในงานสัญญากุลตามกาลูกคุณสัญญาทุกปุ๊บเลยมิสยันฮิลีกาออตโตบาลานัสเซชีเอกาคุณลักษณะก็ทุเรียนนิลากามาทุบออกจากสุไลบาร์เนี่ยแม้สุยานีเนี่ยพี่เห็นจังเลยลูกสองเจ็ดวิมาเลยนั่งนิ่งจังเนี่ยแต่ใครจริงเนี่ยมาเลยมาดูเกวียเลยตั้งไว้นักกูจ้าปฏิปักษ์อะไรจังดูข้าเดสขันวิมาคนลงนี้อะไรดูข้าเดรุยเชนีริคาเลยสุยานีเซฟเชจังทับยาวิมาไลบาร์เนี่ยมิสยันฮิลีเอซิงแฮมเปียสุจันเนี่ยปัตตาบีแม้สุยานีเนี่ยเล่มขันนั่งจังกุลธรรมกาสัญญาเมื่อมาตามจีอุจจติงก็ต้องเปลี่ยนเจ้าสมุทรีชินิจังเป็นยาชีพอะไรที่การเล่มขันเองเนี่ยชะการอตุมาเย่ซีเอ็นคันซามาทับยาทาร์เรนเอาจังเปลี่ยนเล่นนั่งยีชีเร่สุเร่ชะปาดีโลก้าวเชะชาบุจังเปลี่ยนเจมชีบุลมีมาสุยากามีมาเร่เมสิยังฮิลีเย่ซีเอ็นคันซาฮาเมื่อมาสุยากังซองบายเย่พิบิมเปียงเลยแต่ใช่แม้มาสาวเย่เจดุเอโบกุลธรรมกาตุนยิมุจเย่ตุตบอสองต้องได้เจเนเลยสังเกตแบบเช่นนี้บาร์เอลูคุณลักษณะการสัญญาเมื่อมาตามแม่ก็ต้องเปลี่ยนเจ้าสู่เลยบาร์เอลมิสยันฮิลีเอเจ้าสู่เจ็ดวีเรมาวิเคราะห์เวสีองลูกช้างหมู่มาเลยมลูอัดเด็กกันแต่เจ็ดวีกูเพชาเปโบไตโดนทาบีในท้องสังอาวิเคราะห์เวกูนายงานการสันนงใจจิมบาบูลูอาปาจังเนตยามยาตามูชิบุยนายงานการตั้งหัวงานเลยส่งจีเกะขับบุลูอาจังเจ้าสู่เกบาร์เอลจ้าพี่ตายนาดีดาดีมาอันเดียพันสีเทิงเทิงมีแต่ขยันเลยพี่ดูเนี่ยอากูเลิศล้อสุดจังตีส่งตัวเด็กเลิศเทรนท์เอากูบาจีบ่าวเองเดียวเรียบบ่าพันสีเทิงเทิงแต่พี่มือสีนี้ตีจังเลยทับยาวิพันตัวบ้านเองตัวมาหาหน้าท้องสังอาจันไรล่ะด้วยมาเนี่ยมาในงานกูดูที่อาจารย์ตัวอยากผู้ชี้จังเลยมิสเซียนฮิลีก้าเจ้าสุดตัวบ้านเองส่วนตรงนี้นุบินยาเชนเดียวพี่เด็กสาขาที่ท้องท่าเด็ก House of Media and Entertainment Home มาและดูจ่าเด็กเด็กสองเด็กนั่นเองกิมราเยกุนิตินันยูสัตย์พันเลตินจาปิโรมาพิจารณาเรียนยาชีบาร์เองนัทองสนคุณเนี่ยสงลามาสัตย์ที่ทำเกเรฮงา The Art of Freedom Film Festival สุริยุชินเปิดโอริโกนั่นเนี่ยจะได้ลูกสาวบีมาดาริดาตินันเนี่ยทีพยาตินันวิโกตินจาปิเกบุบีเดียวสองตินันเนี่ยกิมราเยกุนิตินันวิตินจามาปิเกบุตีเรด้วยคู่ลูสัตย์ตินจาปิบุซีเซนับเชติลูตียาบาร์เองตินันซาร์วีด้วยทีโอรีรีเนต้าตินจามาพบเลดวิชเชนติวซองไนบูดีกาอุซาบีตินบีตัวมาพิจาวด้าจีเกมราเยกูนีตินันซาร์วีกูเลเลดวิจาร์เรเกมราเยกูมูรีกูดาตินจาปีมาพิจาวตียาบาร์เองตินันเนปัตเตเดตีสิเชลเลดวีกูเลบวงจงลันมาชีเดฮงยงกันมาตัวอย่างสงนั้นในจังเลตินยาชีบาร์เอชินကချင်ပြည်နယ်ဖားကန်ဒေသမှာလက်နက်ကင်တိုက်ပွဲတွေကြောင့်မငြိမ်သက်မှုတွေဖြစ်ပေါ်နေချိန်မှာမြန်မာနိုင်ငံဆိုင်ရာ US တာဝန်ကြီး Barry Mitchell ကချင်ပြည်နယ်ကိုတုံ့ရတာတွားရောက်ခဲ့ပါတယ်မြန်မာနိုင်ငံဆိုင်ရာ US တာဝန် Derek Mitchell နဲ့သူ့ရဲ့ဇနီးတို့ဟာအောက်တိုဘာလ25ရက်ကနေ28ရက်အထိကချင်ပြည်နယ်အတွင်းကိုတွားရောက်ခဲ့ပါတယ်မြန်မာနိုင်ငံမှာအပြစ်ခတ်ရစေသဘောတူညီမှုလက်မှတ်ထိုးဖို့စူးစမ်းနေတဲ့အချိန်မှာပဲကချင်ပြည်နယ်ဖားကန်ဒေသမှာတင်းမာမှုတွေပေါ်တိုးလာတာနဲ့ပတ်သက်ပြီး US အစိုးရအနေနဲ့အထူးစိုးရိမ်မိကြောင်းတမ်မတ်မစ်ချယ်ကခီးစဉ်အတွင်းမှာပြောဆိုလိုက်ပါတယ်။တမ်မတ်ကြီးမစ်ချယ်ရဲ့ခီးစဉ်အတွင်းမှာတချင်လူမှုသင်းဖွဲ့များ၊ကျောင်းသားများ၊ NGO ကောင်းဆောင်များနဲ့အစိုးရအရာရှိများ၊နိုင်ငံရေးသမားပါတီကောင်းဆောင်များအပြင်တချင်ပြည်နယ်ဝန်ကြီးချုပ်လက်ဂျွန်နန်းဆန်တို့နဲ့လည်းတွေ့ဆုံခဲ့ကြောင်းသိရပါတယ်။ဒီခီးစဉ်မှာကချင်ပြည်နယ်ကအိုးအိမ်စွန့်ခွာထွက်ပြေးသူများရဲ့စခန်းတွေကိုတွားရောက်ပြီးအခြေအနေတွေကိုလည်းတွေ့ဆုံမေးမြန်းခဲ့ပါတယ်။မစ္စတာမစ်ချယ်ဟာအမေရိကန်တာမတ်အဖြစ်အနေနဲ့ကချင်ပြည်နယ်ကိုတွားရောက်ခဲ့တာဒါဟာတတိယအကြိမ်ဖြစ်ပြီး2012ဒီဇင်ဘာလနဲ့2013ခုအောက်တိုဘာလတွေကလည်းတွားရောက်ခဲ့ပါသေးကြောင်းသိရပါတယ်။ US ဒေါ်လာတန်ဖိုးမြင့်တက်လာတာနဲ့အမျှမြန်မာကျပ်ငွေတန်ဖိုးကတော့ကျဆင်းနေပြီးအောက်တိုဘာ29ရက်နေ့မှာ US ဒေါ်လာကိုမြန်မာကျပ်1000ကျော်သွားပြီးဈေးကွက်မှာအယောင်ဝယ်ဖြစ်နေကြောင်းသတင်းရရှိပါတယ်ရှင်။ဘူဘန်ကတေဝင်သတ်မှတ်ပေးလိုက်တဲ့နှုံထားကအစအောက်တိုဘာလ29ရက်နေ့မှာ US ဒေါ်လာကို1000ကျပ်ဖြစ်နေတာကိုတွေ့ရှိရပါတယ်။
US ดอลลาร์เนี่ยမြန်မာငွေလဲလှယ်တော့ပြီးခဲ့တဲ့စက်တင်ဘာလလောက်ဝက်ကျော်အထိဒေါ်လာကို980ကျပ်ဝင်းကျင်တာရှိခဲ့ရကနေတရွေ့ရွေ့မြင့်တက်လာခြင်းဖြစ်ပြီးအောက်တိုဘာလ29ရက်မှာကတော့အခုလိုဘိုဘန်ကဒေါ်လာ1000ကျပ်သတ်မှတ်တဲ့အထိပြေနှုံမြင့်တက်လာခြင်းဖြစ်ပါတယ် US စီးပွားရေးတိုးတက်လာတာနဲ့အမျှဒေါ်လာငွေကြေးခိုင်မာလာနေခြင်းဖြစ်ပြီးအခြားနိုင်ငံငွေပါများနဲ့လဲလှယ်နှုန်းမှန်းမှာလည်းဒေါ်လာငွေတန်ဖိုးမြင့်နေတာတွေ့ရှိရပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ဟာနိုဝင်ဘာလ10ရက်နေ့မှာကြရပြီနဲ့ဘိုင်ကွန်မြို့ကိုတွားရောက်ပြီးဒေသခံလူထုနဲ့တွေ့ဆုံမှာဖြစ်ကြောင်းပြီးနဲ့ NLD တာဝန်ရှိသူတွေထံကသိရရှိပါတယ်ဒေါ်အောင်ဆန်းစုကြည်ဟာကြရပြီနယ်ကိုလွန်ခဲ့တဲ့1989ခုနှစ်ကပထမဆုံးချိန်ရောက်ခဲ့ပြီးအခုလာမဲ့ခီးစဉ်မှာဘိုင်ကွန်မြို့မှာရှိတဲ့ကြရဒေးကွင်းမှာဒေသခံလူထုနဲ့တွေ့ဆုံမှုစီစဉ်ထားပြီးအဆိုပါခီးစဉ်နဲ့ပတ်သက်လို့ကြရပြည်နယ်အစိုးရကလည်းတင်ပြထားကြောင်းသိရှိရပါတယ်။အလွတ်သတင်းထောက်ကိုပါကြီးကကိုအောင်ကျော်နိုင်သိဆုံးခဲ့ရတဲ့အပေါ်နိုင်ငံသားအခွင့်အရေးချိုးဖောက်ခံရမှုနဲ့တရားမဲ့တပ်ဖြတ်အနိုင်ကျင့်ခံရမှုအဖြစ်အရက်ဖက်အဖွဲ့အစည်း30ဝန်းကျင်ကသဘောထားထုတ်ဖော်လိုက်ကြပါတယ်။ကိုပါကြီးဟာပြီးခဲ့တဲ့စက်တင်ဘာလကလေးကမွန်ပြည်နယ်ကြိုက်မရုံးမြို့နယ်မှာအစိုးရစစ်တပ်နဲ့ DKBA တပ်ဖွဲ့တွေအကြားပြစ်ခတ်မှုတွေကိုသတင်းလိုက်ယူနေစဉ်အတွင်းပြောင်းဆုံးသွားခဲ့တဲ့အတွက်လိုက်လံစုံစမ်းရမှာစစ်တပ်ကဖမ်းဆီးထားကြောင်းသိရှိရပြီးဇနီးဖြစ်သူကလူပြောင်းမှုနဲ့အမှုဖွင့်ခဲ့တယ်လို့သတင်းစာရှင်းလင်းပွဲလဲပြုလုပ်ခဲ့ပါတယ်။အဲဒီနောက်စစ်တပ်ဘက်ကသတင်းထုတ်ပြန်ခဲ့ရမှာကိုပါကြီးဟာ KKO လို့ဖွဲ့လို့ခေါ်တဲ့ဗိုလ်မှူးစောစောင်းအောင်ဖွဲ့မှပြန်ကြားရေးတာဝန်ခံဗိုလ်ကြီးအဆင့်ရှိကြောင်းစက်တင်ဘာလ30ရက်နေ့ကသူ့ကိုဖမ်းမိခဲ့ပြီးထိန်းသိမ်းထားစဉ်မှာအောက်တိုဘာလ4ရက်နေ့ညကတနက်လူယူထွက်ပြေးဖို့ကြိုးစားခဲ့တာကြောင့်ပြက်ခတ်ဖန်းစီရင်တနတ်တိုင်ရနဲ့တည်ဆုံးခဲ့တဲ့အတွက်မြုံနံတင်ကြိုခဲ့ကြောင်းသတင်းထုတ်ပြန်လိုက်ပါတယ်။အောက်တိုဘာ26ရက်နေ့ညနေ4နာရီမှာရန်ကုန်မြို့မြို့တော်ခမရှိမှာ88မျိုးဆက်ငင်းငင်းရဲနဲ့ပွင်လင်းလူဖွဲ့စည်းနိုင်ငံရေးကျင်းသားဟောင်းများဖွဲ့တက္ကသိုလ်ကျောင်းသားများတက်မကအကတ88မျိုးဆက်လူပေါင်းတဲ့ဒီမိုကရက်တစ်ပါတီမြန်မာနိုင်ငံကဗျာဆရာများတက်မက147 plus နိုင်ငံရေးအင်အားစုNobel ငြိမ်းချမ်းရေးလှုပ်ရှားမှုအဖွဲ့ Dandy မြမလူမှုဘဝတိုးတက်ရေးအသင်းဖြူယောင်တွဲလက်များအဖွဲ့နဲ့ Generation Wave အဖွဲ့အခြားလူခွင့်ရေးဆိုင်ရာအဖွဲ့46ဖွဲ့ခန့်စုဝေးပြီးသဘောထားဖော်ထုတ်ခဲ့ကြပါတယ်။ကိုပါကြီးတက်ပြက်ခံရတဲ့အမှုကိုအမှန်တရားအတိုင်းပေါ်ပေါက်လာစေဖို့လွတ်လပ်တရားမျှတသောကျွမ်းကျင်မြင်ရရှင်များပါဝင်တဲ့စုံစမ်းစစ်ဆေးကော်မရှင်တရက်အမြန်ဖွဲ့စည်းဖော်ထုတ်ပေးပြီးပြစ်မှုကျူးလွန်ခဲ့သူတွေကိုတရားသောဥပဒေနဲ့အညီအေးအေးယူဆောင်ရပေးဆိုတဲ့သဘောထားကြေညာချက်ကို88မျိုးဆက်ငင်းငင်းရင်းနဲ့ပွင့်လင်းလူအဖွဲ့အစည်းအပါအဝင်ဒီမိုကရက်တစ်အင်အားစု46ခုတို့ကထုတ်ပြန်ကြေညာလိုက်ပါတယ်မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက် US နေနဲ့မြန်မာရပ်ဖက်ဖွဲ့စည်းများနဲ့အတူလက်တွဲလှုပ်ဆောင်မှုအရေးမြန်မာနိုင်ငံဆိုင်ရာ US သမ္မတကြီး Mr. Derek Mitchell ကကတိပြုပြောကြားလိုက်ပါတယ်အော်တိုဘာလ27ရက်ကရန်ကုန်မြို့ US တန်ရုံအတွင်းမှာသမ္မတကြီးနဲ့ရပ်ဖက်အဖွဲ့အစည်းခေါင်းဆောင်တို့တွေ့ဆုံခဲ့တဲ့ဇာတ်ကားဝိုင်းမှာပြောကြားခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။သမ္မတကြီးနဲ့တွေ့ဆုံပွဲကိုပေါင်းခုအဖွဲ့မှဒေါက်တာကျော်သူမြို့သမီးရေးလှူရှားနေတဲ့အခရာအဖွဲ့မှမထားထားစာရေးဆရာမမတီရာစန်းညောင်းနိုင်ငံရေးတက်ကြွလှူရှားသူဦးနေမျိုးစင်အသင်းအဖွဲ့ဥပဒေဖြစ်မြောက်ရေးအလုံးမှုဆောင်ကော်မတီမှဒေါ်နွယ်စင်ဝင်းတို့ပါတက်ရောက်ခဲ့ကြကြောင်းသိရရှိပါတယ်။အဆိုပါတွေ့ဆုံမှုမှာလူအခွင့်အရေးဥပဒေပြုပြင်ပြောင်းလဲရေးလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အမျိုးသမီးများရဲ့အခမ်းအနားအရေးသွေးမြင့်တင်မှု capacity building တို့မှာအရက်ဖက်အဖွဲ့အစည်းများအဓိကရင်ဆိုင်နေရသောစိန်ခေါ်မှုများကိုတာမန်ကြီးကစိတ်ဝင်တစားနားထောင်ခဲ့ကြောင်း US တန်ရုံးရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆောက်လုပ်ရေးနဲ့အင်အားဖွံ့ဖြိုးရေးဘဏ်အနေနဲ့နိုင်ငံခြားဘဏ်34ခုနဲ့ချိတ်ဆက်ထားပြီးပူးပေါင်းလှုပ်ဆောင်မှုစီစဉ်ဆောင်ရွက်နေကြောင်းသတင်းရရှိပါရဲ့ရှင်။လက်ရှိအချိန်မှာတော့အဆက်အသွယ်ဘန်တွေအဖြစ်အိန္ဒိယ၊တရုတ်၊ဟောင်ကောင်၊မလေးရှား၊ကိုရီးယား၊ထိုင်းနိုင်ငံတို့မှဖွင့်လှစ်ထားတဲ့ OCBC Bank အပါအဝင်ဘဏ်ခုနှစ်ခုနဲ့ချိတ်ဆက်ထားတဲ့အတွက်နိုင်ငံခြားဘဏ်လုပ်ငန်းတွေနဲ့ငွေလွှဲခြင်းလုပ်ငန်းတွေကိုလည်းဆောင်ရွက်နိုင်တော့မှာဖြစ်ကြောင်းသိရပါတယ်။ဆောက်လုပ်ရေးနဲ့အိန္ဒိယဖွံ့ဖြိုးရေးဘဏ်ဟာသက်တမ်း6လတာအတွင်းမှာဘဏ်ငွေ5ခုဖွင့်လှစ်နိုင်ခဲ့ပြီးဘဏ်ရဲ့မှတ်တည်ငွေရင်း 83.27 ဘီလီယံရှိလာပြီဖြစ်ကြောင်းသိရှိရပါတယ်။ရန်ကုန်မြို့နဲ့မန္တလေးမြို့အနီးမှာစောင့်ရွက်နေတဲ့တန်ဖိုးနဲ့အင်အားစီမံကိန်းတွေကိုစတင်ချင်းွေထုတ်ပေးခြေလက်ရှိတဲ့အပြင်အနာဂတ်မှာလည်းစောက်လို့ရေးဝန်ကြီးဌာနကစောင့်ရွက်ဖို့အစီအစဉ်နေတဲ့သ
တန်ဖိုးနဲ့အိမ်ယာစီမံကိန်းတွေကိုချင်းဝေထုတ်ချေးပေးနိုင်ဖို့အစီအစဉ်နေပါတယ်မြမပြည်သူတွေအိုးအိမ်မပိုင်ဆိုင်မဲချို့တဲ့စွာနေထိုင်ရခြင်းကနေလွမြောက်စေဖို့တန်ဖိုးနဲ့အိမ်ယာဆောက်လုပ်ရေးမှာလိုအပ်လာမဲ့ငွေကြေးကူညီတွေပတ်မိုးကူညီနိုင်ဖို့ဒီဘဏ်ကိုတည်ထောင်နေခြင်းဖြစ်တယ်လို့သိရှိရပါတယ် US မှာပထမဆုံး Ebola virus ကိုကူးစက်ခံခဲ့ရတဲ့သူနာပြုဆရာမနီနာဖန်ဟာဆေးရုံမှာ73ရက်ကြာကုသမှုခံယူပြီးနောက်ယောဂါပိုးလုံးဝကင်းရှင်းပျောက်သွားပြီးအောက်တိုဘာလ24ရက်တောက်ကြနေ့မှာဆေးရုံမှာဆင်းနိုင်ခဲ့ပြီးဖြစ်ကြောင်းသိရရှိပါတယ်။ဗီယက်နမ်လူမျိုးသူနာပြုဆရာမနီနာဖန်ဟာအောက်တိုဘာ24ရက်ညနေပိုင်းမှာအင်ဖြူရောဘဲဥပုံရုံငန်းကိုသွားရောက်ပြီးသမ္မတဘဲရက်အိုဘားမားနဲ့တွေ့ဆုံနှုတ်ဆက်ခဲ့တယ်လို့သိရှိရပါတယ်။အင်ဗီရောအနေနဲ့ဘယ်လိုယောဂါကာကွယ်အစီအမံမှအထုတလဲမရှိပဲသမ္မတအိုဘားမားကနီနာဖန်ကိုပွေဖန်နှုတ်ဆက်ခဲ့တဲ့ပုံဒီရာတွေပေါ်ပြန့်နှံ့သွားခဲ့ပါတယ်အခုလက်ရှိမှာနီနာဖန်နဲ့အတူဈေးရုံတစ်ခုတည်းကုသမှုခံနေရသူသူနာပြုဆရာမအမ်ဘာဗင်ဆန်ကတော့ယောဂါကူးစက်မှုကြောင့်ကုသမှုခံယူနေရစေဖြစ်ကြောင်းသတင်းရရှိပါတယ်ရှင်ဂီနီနိုင်ငံမှာအီဘိုလာကုသရေးဆောင်ရွက်ခဲ့တဲ့နယူးယောက်မြို့မှာဆရာဝန်တူဟာလည်းအီဘိုလာကူးစက်မှုကြောင့်ဆေးရုံမှာတိကျခွဲပြီးကုသနေရဆဲဖြစ်ကြောင်းသိရရှိပါတယ်။ကြီးကျယ်ချိန်ချောက်လာတဲ့အီဘိုလာကူးစက်ပြန့်နှံ့မှုကိုပိုပြီးထိထိရောက်ရောက်တုံ့ပြန်ဆောင်ရွက်နိုင်မှုလိုအပ်ချက်တွေအပေါ်မှာအာရုံစိုက်ကြဖို့ကုလသမဂ္ဂဆိုင်ရာအမေရိကသံမတ်ကြီးကလည်းတိုက်တွန်းပြောဆိုလိုက်ပါတယ်။ဆိုင်းဆရာကြီးဦးအောင်သင်ဟာအောက်တိုဘာလ25ရက်နံနက်7နာရီခန့်ကရန်ကုန်မြို့စမ်းကြောင်းမြို့နယ်ဓမိကဝတီလန်းရှိနေမှာလူကြီးယောဂနဲ့ကွယ်လွန်သွားကြောင်းသိရရှိပါတယ်။ကွယ်လွန်ခြင်းမှာအသက်88နှစ်အရွယ်ရှိပြီဖြစ်တဲ့ဆရာကြီးဦးအောင်သိန်းရဲ့ဇာပနာအခမ်းအနားကိုအောက်တိုဘာ28ရက်ညနေ3နာရီမှာရန်ကုန်မြို့ရေဝဲတုတ်တန်တွင်ကျင်းပခဲ့ပြီးခြံရစ်တဲ့ရုပ်အလောင်းကိုဟူသွင်းတကြိုးခဲ့ပါတယ်။ဆရာကြီးဦးအောင်သိန်းဟာသူ့ဘဝတစ်လျှောက်ရေးသားခဲ့တဲ့စာအုပ်များလူငယ်များအတွက်အားရင်ပေးသောစာပေများရတစာပေဝေဖန်အကဲဖြတ်ချက်များသဘေဟောပြောပွဲများကြောင့်မြန်မာနိုင်ငံမှာတန်ဖိုးမဖြစ်နိုင်တဲ့စာရေးဆရာကြီးတဦးအဖြစ်ထင်ရှားခဲ့ပါတယ်။ဆရာကြီးကွယ်လွန်တဲ့အတွက်ဆရာချေဦးမျိုးကအသက်က88နှစ်ရှိပြီးအသက်နဲ့မမျှအောင်နှောင်းပိုင်းအချိန်တွေမှာလူငယ်တွေကိုအချိန်ပေးခဲ့တယ်။ဆရာဟောပြောရေးသားခြင်းတွေကစေတနာကောင်းထားပြီးလုပ်တာလူငယ်တွေကိုအသက်ကြီးတဲ့နှောင်းပိုင်းစာမရင်းနိုင်တာတော့နှုတ်ကပြောပြီးလိုက်ရေးစေတယ်လို့အမှတ်တရဝမ်းနဲ့စကားပြောဆိုလိုက်ပါတယ်။ဆရာကြီးကွယ်လွန်တဲ့အတွက်ဆရာချေဦးမျိုးကတက88နှစ်ရှိပြီးတက်နေမမြအောင်နှောင်းပိုင်းချိန်တွေမှာလူငယ်တွေကိုချိန်ပေးခဲ့တယ်။ဆရာဟောပြောရေးသားခြင်းတွေကစေတနာကောင်းထားပြီးလုပ်တာလူငယ်တွေကိုအသက်ကြီးတဲ့နှောင်းပိုင်းစာမရေးနိုင်တာတောင်နှုတ်ကပြောပြီးလိုက်ရေးစေတယ်လို့အမှတ်တရဝန်ထဲစကားပြောဆိုလိုက်ပါတယ်။ဆရာကြီးဦးအောင်သိန်းကွယ်လွန်သွားတဲ့အတွက်အောင်စည်မီဒီယာမှလည်းမိသားစုနဲ့ထပ်တူဝန်ထဲကြောင့်မှတ်တမ်းတင်အပ်ပါတယ်ရှင်။မျိုးဆောင်ဥပဒေတွေအများဆုံးပြဋ္ဌာန်းပေးဖို့အတွက်အမျိုးပါသာသာသနာစောင့်ရှောက်ရေးအဖွဲ့နဲ့ရန်ကုန်တိုင်းဒေသကြီးမြို့နယ်ပေါင်း28မြို့နယ်အတွင်းကတန်ခါအပတရားခံဟာရန်ကုန်မြို့ရွှေဒဂုံစီကြီးပေါ်မှာဆူတောင်းမှုပြုခဲ့ကြပြီးဇာတော်ဥပောင်မောခဦးဆောင်ပြီးဟောပြောပွဲတရက်ကျင်းပခဲ့ပါတယ်။အဆိုပါဟောပြောပွဲကိုအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ဗဟိုရဲ့ညွှန်ကြားချက်နဲ့ဆောင်ရွက်တာဖြစ်ပြီးအောက်တိုဘာ25ရက်နေ့ကစပြီးမြန်မာနိုင်ငံတစ်ဝန်းလုံးမျိုးဆောင်ဥပဒေကိုပြဋ္ဌာန်းနိုင်မှုအရေးဟောပြောပွဲတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ကြောင်းဆရာတော်ကပြောဆိုခဲ့တယ်လို့သတင်းရရှိပါတယ်အမျိုးဘာသာသာသနာကာကွယ်စောင့်ရှောက်ရေးဗဟိုဥက္ကဋ္ဌဗန္နနာတိလောကမိဝန်သားကကိုယ်ွယ်ရာဘာသာကုပြောင်းခြင်းဆိုင်ရာဥပဒေလူဦးရေတိုးပွားနှုန်းထိန်းညင်းခြင်းဆိုင်ရာဥပဒေလက်ထပ်ထိန်းများခြင်းဆိုင်ရာဥပဒေနဲ့တလင်တမယစနစ်ကျင့်သုံးခြင်းဆိုင်ရာဥပဒေစတဲ့ရိုးဆောင်ဥပဒေတွေကိုပြဋ္ဌာန်းပေးဖို့နိုင်ငံတော်သမ္မတထံ2014ခုနှစ်ဇူလိုင်လ6ရက်နေ့ကစာရေးသားတောင်းဆိုထားကြကြောင်းသိရပါတယ်မြမအစ်ဆိုးရအုတ်ချုပ်ခဲ့တဲ့ကာလနှစ်ပေါင်း20ကျော်အတွင်းမှာလူအခွင့်အရေးချိုးဖောက်ခံရတာတွေကိုမှတ်တမ်းတစ်ခုဖြစ်ရှိနေဖို့လိုတယ်လို့ကျွန်တော်တို့သတ်မှတ်တယ်လို့ UNDO အဖွဲ့ကကြေညာချက်တရထုတ်ပြန်လိုက်ပါတယ် NLD ပါတီပြင်ပရောက်နိုင်ငံရေးလှုပ်ရှားသူများနဲ့ကူပေါင်းဖွဲ့စည်းထားတဲ့ UNDO ကရန်ကုန်မြို့ရူဒတန်ခန့်မှမှာပြုလုပ်တဲ့ဒီနေ့တိုင်း၄ခုရဲ့စီရင်ရေးအဖွဲ့များဖွဲ့စည်းခြင်းအခမ်းအနားမှာကြေညာလိုက်ခြင်းဖြစ်ကြောင်းသိရပါတယ်။1988ခုနှစ်ကနေ2011ခုနှစ်အတွင်းအုပ်ချုပ်ခဲ့တဲ့နိုင်ငံတော်ညီညွတ်ပြည်ပြားမှုတိဆောက်ရေးအဖွဲ့နာဝတာနိုင်ငံတော်အေဂျင့်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီနာအဖအစိုးရများရဲ့လူ့အခွင့်အရေးချိုးဖောက်ခံရမှုများကိုစုံစမ်းဖို့စီစဉ်ခြင်းဖြစ်ပြီးစစ်စစ်ချက်ကိုမှတ်တမ်းပြုစုပြီးတဲ့အချိန်မှာတိတဲ့တိထိုက်သူတွေအလုံးကို
ตีนจ่าตัวมาพี่จัง UNDO พ่อใหญ่ดุจยาอุกตาดักตาโซมยังอ่ะย่อสูไล่ไปเลยซีโซย่าเย่ลูกคนยี่ชูพามูดีโก้ส่งเสริมซีซีบีเด็กค่ะซีโอโชยกาละยามาในงานด้วยลูกคนยี่ชูพามูมาแต่พี่ท้าชิมาพี่บีแต่ในงานลงใต้ด่านเนี่ยลงงานกองเทพนายด้วยเลยลูกคนยี่ชูพามูใส่ยาส่งเสริมยี่กอมดีโก้ควายซีเมลุจริงจริงจะเทมาเทเซนท้าวเลยแต่สังเกตเห็นเนี่ยอาเซียนทีตีซีเวกูแล้วแม้หน่วยมาคุยกันนี่สตองเยทีนี่พี่ลงมาพี่ลงมาพี่บียูเอสสมราโอบามาการ์โนเอมาสตองเยมาแต่ยังมาพี่เจ้าเรียนอาชีพอะไรอาเซียนทีตีซีเวกูมีนซงลงจูยเซนตั้มบีเอ็นทรัพย์เยตเพื่ออาเซียนเยตเพื่อรู้เยกุญีรู้เยพี่ปีนี้เยตเพื่อเอ็นอาณตองจูเนี่ยลงจูยตาวอยู่ด้วยมาพี่เจ้าหมายถึงไงเยตเพื่อท่านาจูทังก็เรียนอาชีพอะไรမြန်မာနိုင်ငံရဲတပ်ဖွဲ့မှရဲအင်အား8000ဝန်းကျင်ရှိတဲ့အနေထိပ်သီးစည်းဝေးအတွက်စုစုပေါင်းရဲအင်အားရဲ့25ရာခိုင်နှုန်းကျော်ကိုအသုံးပြုမှာဖြစ်ပြီးနေဆက်ထွက်ပေါက်တွေရဲ့လုံခြုံရေးကိုလည်းအာဆီယံရဲတပ်ဖွဲ့တွေနဲ့ပူးပေါင်းစောင့်ကြပ်ထားမယ်လို့သတင်းရရှိပါတယ်။သမ္မတဥပမာအနေနဲ့နေပြည်တော်မှာတဲခုံမဲ့ဟိုတယ်ကိုလုံခြုံရေးအရာကြိုတင်အသိပေးမထားသေးပဲနေပြည်တော်ရှိကျန်းကားပွင့်အဆင့်ဟိုတယ်၃လုံးမှာဥပမာအတွက် proposal တင်ထားကြောင်းတင်ရရှိပါရဲ့ရှင်။ဒီနေ့အော်တိုဘာလ30ရက်နေ့တွင်သမ္မတဦးသိန်းစိန်နှင့်လူထုကောင်ဆောင်ဒေါအောင်ဆန်းစုကြည်တို့အား US သမ္မတအိုဘားမားတယ်လီဖုန်းဖြင့်တရားစီဆက်သွယ်ပြောဆိုခဲ့တယ်လို့အင်ဂျူရောမှထုတ်ပြန်ခဲ့ကြောင်း Writer နဲ့ AB သတင်းဌာနတို့ရဲ့ဖော်ပြချက်အရသိရှိရပါတယ်။အိုဘားမားကသမ္မတဦးသိန်းစိန်နှင့်ဆက်သွယ်ပြောဆိုရာတွင်ရခိုင်ပြည်နယ်တွင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးမှုများပုံမခိုင်မာအောင်လှုပ်ဆောင်ရန်လက်ရှိဖြစ်ပေါ်နေသောဒေမမှုများအားဖြည့်ရှင်းရန်လာမည့်နှစ်တွင်ကျင်းပမည့်ရွေးကောက်ပွဲလုပ်ငန်းစဉ်နှင့်ပတ်သက်၍ယုံကြည်စိတ်ချနိုင်စွမ်းရှိသောရွေးကောက်ပွဲဖြစ်စေရန်အလေးနက်ထားတိုက်တွန်းခဲ့ကြောင်းသိရှိရပါသည်။တိုက်ခံကောင်းဆောင်ဒေါအောင်ဆန်းစုကြည်နှင့်ပြောကြားရာတွင်လာမည့်နှစ်တွင်ပြုလုပ်မည့်ရွေးကောက်ပွဲနှင့်ပတ်သက်၍ဆွေးနွေးခဲ့ကြောင်းမြန်မာနိုင်ငံ၏လက်ရှိနိုင်ငံရေးစီးပွားရေးအပြောင်းအလဲများနှင့်ပတ်သက်၍ဆွေးနွေးခဲ့ကြောင်းသိရှိရပါသည်။နယူးယောက်မြို့မန်ဟတန်မှအမေရိကန်ဆရာဝန်တဦးကိုလည်းအီဘိုလာဗိုင်းရပ်ကူးစက်ဖြစ်ပေါ်နေကြောင်းသိရရှိပါတယ်။အလွန်ကူးစက်ပြန့်နှံ့လွယ်ပြီးအသက်ဆုံးရှုံးနိုင်တဲ့အီဘိုလာရောဂါကူးစက်ခံလူနာကို US ရဲ့အကြီးဆုံးမြို့ဖြစ်တဲ့နယူးယောက်မှာတွေ့ရှိနေရပြီဖြစ်ပါတယ်။အခုအီဘိုလာကူးစက်ဖြစ်ပွားသူဒေါက်တာခရစ်အဲလင်စပင်ဆာဟာနေစီမချာဆရာဝန်များဆေးဖွင့်တဲ့ဂီနီနိုင်ငံတွင်အီဘိုလာပြည့်စုံကူးစက်ရေးလှုပ်ဆောင်ခဲ့တဲ့ဆရာဝန်တဦးဖြစ်ပါတယ်။အသက်33နှစ်ရှိဒေါက်တာစပင်ဆာဟာလွန်ခဲ့တဲ့ဆယ်ရက်က US ကိုပြန်လည်ရောက်ရှိလာပြီးနေစီမချာဆရာဝန်များအဖွဲ့ရဲ့လုံထုံးလုံကြီးညံ့ကြက်တွေအတိုင်းမိမိဖာသာယောဂါလက္ခဏာကိုစောင့်ကြည့်နေခြင်းဖြစ်ပြီးမကြခင်မှာပဲအဖျားရှိပြီးအစာအိမ်နဲ့ဦးလန်းချောင်းများမူမမှန်ခြင်းကိုတွေ့ရှိတာကြောင့်ဒေါက်တာစပင်ဆာကသက်ဆိုင်ရာအဖွဲ့အစည်းတွေထံအကြောင်းကြားခဲ့ပါတယ်။အဲ့ဒီနောက်အီဘိုလာဖြစ်ပွားသူများကိုကုသဖို့ကြိုတင်သတ်မှတ်အသင့်ပြင်ထားတဲ့မန်ဟတန်ရှိ Valley View ဆေးရုံကိုပို့ဆောင်ကတီးခြားခွဲခြားထားပြီးစစ်ဆေးကုသနေကြောင်းသိရှိရပါတယ်။ဒေါက်တာစပင်ဆာနေတဲ့တိုက်ခန်းကိုကျန်းမာရေးဌာနကပိတ်ဆို့လိုက်ပြီးအဆောက်အုံရှိအခြားနေထိုင်သူတွေနဲ့လူနေထူထပ်တဲ့အနီးနားရပ်ကွက်နေပြည်သူတွေကိုလည်းအီဘိုလာပညာပေးလက်ကမ်းစာရွက်များအင်္ဂလိပ်စပိန်ဘာသာများနဲ့ဖြန့်ဝေနေကြောင်းသတင်းရရှိပါတယ်။ US နယူးယောက်မြို့ဟာလူမျိုးပေါင်းစုံနေထိုင်လျက်ရှိတဲ့မြို့ကြီးဖြစ်တဲ့အပြင်နိုင်ငံတကာလေကြောင်းတွေလည်းအငြင်းဝင်ထက်နေတာကြောင့်နယူးယောက်မှာအီဘိုလာရောဂါပြန့်ပွားလာလိမ့်မယ်လို့ကျန်းမာရေးဌာနကတို့တင်တွက်စာပြီးပြင်ဆင်ထားကြောင်းသိရှိရပါတယ်။အနောက်အာဖရိကနိုင်ငံတွေမှာအီဘိုလာရောဂါကူးစက်ရောဂါပိုးကြောင့်လူ4800ကျော်သေဆုံးခဲ့ရပြီဖြစ်ပါတယ်။ထိုင်းရဲတပ်ဖွဲ့ဟာမြစ်တိမ်နိုင်ငံသားစုံတွဲကိုတပ်ဖြတ်တဲ့အမှုနဲ့စုဆွဲခံရတဲ့မြန်မာလူသား2ဦးကိုစစ်ဆေးရမှာအကြမ်းဖက်ရိုက်နှက်စစ်ဆေးခဲ့ပြီးနှုတ်အားဖြင့်ကြောက်လန့်အောင်ပြောဆိုမှုတွေပြုလုပ်ခဲ့ကြောင်းထိုင်းနိုင်ငံရှေ့နေများကောင်စီကထုတ်ဖော်ပြောဆိုလိုက်ပါတယ်။မြန်မာလုံသားနှစ်ဦးအနေနဲ့ပြည်မှုကျူးလွန်ရမှာသူတို့မပါဝင်ကြောင်းပြောဆိုလိုက်ပြီးထိုင်းနိုင်ငံရှေ့နေများကောင်စီကဖမ်းဆီးခံမြန်မာလုံသားနှစ်ယောက်ကိုတွားရောက်တွေ့ဆုံရမှာခြေချင်းများခတ်ထားတာကိုတွေ့မြင်ခဲ့ရတဲ့အတွက်ဒါဟာတရားခံအဖြစ်မြူစရသေးခင်မှာတန်ခြေချင်းခတ်ထားခြင်းမျိုးမပြုသင့်တာကြောင့်တာမန်ကြီးအနေနဲ့တရိပ်ပေးတမြင့်တင်ကြောင်းထိုင်းနိုင်ငံရှေ့နေများကောင်စီကတိုက်တွန်းပြောကြားခဲ့ပါတယ်။မြန်မာလုံသားနှစ်ဦးလူသက်တရားခံအဖြစ်ဆွဆွဲခံနေရတဲ့အမှုပေါ်နိုင်ငံရဲ့ရက်မှမြမရေးစိတ်ဝင်စားစောင့်ကြည့်သူများကြားအာယုံစိုက်เสียဖြစ်နေပြီးဒီအမှုကိုထိုင်းနိုင်ငံရှင်းနေများကောင်စီနဲ့
ท้ายในงานลูกคุณเอียกองสีดูกะพันสิแกมีมาเล่าตานหูดูยังมีบารีเนตด้วยส่งแกพี่ด้านในส่งกุญญ์หูรีส่งยาปีตามมาเชจังกระดิบเกวารีพันสิแกมีมาเล่าตานหูยังมีบารีท้ายในงานด้วยยาวสีลาจีมาท้ายในงานที่ใส่มีเดียมีเนตมีบารีเดียมีกะเตรนเอาเตียนีบาลายเอาเตรนยูเกจจังตียาบารี U.S. Colorado ပြည်နယ် Aurora မြို့3096 Wheeling Street ရှိဓမ္မပါဠိကျောင်းမှာစုပေါင်းဘုံကထိန်ပွဲကိုနိုဝင်ဘာ10ရက်စနေနေ့မှာကျင်းပဆင်နွှဲမှာဖြစ်ပါတယ်။ကုသိုလ်ပါဝင်လူသူများတယ်လီဖုန်းနံပါတ် 303-343-3691 တို့ဆက်သွယ်နိုင်ကြောင်းသတင်းရရှိပါတယ်ရှင်။ U.S. North Carolina ပြည်နယ်ဓမ္မဗိမာန်ကျောင်းတရှိရာ6612 Brass Road JamestownNorth Carolina 27282မှာဘုံခရင်သင်္ကန်းစက္ကလူတန်းပွဲကိုနိုဝင်ဘာလ10ရက်နေ့မနက်7:00နာရီကဖတ်တင်ကျင်းပမှာဖြစ်တဲ့အတွက်ကြွားရောက်ကြီးညိုကုသိုလ်ယူမဲ့ဓမ္မမိတ်ဆွေများကိုအတိပေးအကြောင်းကြားအပ်ပါတယ်။အစီအစဉ်အသေးစိတ်ကိုသိရှိလိုရင်တော့ဖုန်336-882-5012-336-874-4462 တို့ကိုဆက်သွယ်စုံစမ်းနိုင်ကြောင်းတင်ပြရှိပါတယ်။US California ပြည်နယ် Fremont မြို့မြစ်တန်နနဝိဟာရဓမ္မရိပ်သာတရှိရာ4619 Central Avenue Fremont CA 94536မှာမစိုးရိမ်စရာတော့ဟောကြားတော်မူမယ်ပြိဿသမုပ္ပါတရားတော်ဓမ္မသင်တန်းကိုဒီနေ့နေ့ညနေ6:00တိုင်းမှာကျင်းပတော့မှာဖြစ်တာကြောင့်စိတ်ပါဝင်စားသူတိုင်းတက်ရောက်သင်ကြားနိုင်စေဖို့သတင်းကောင်းပါလိုက်ပါတယ်သင်တန်းနဲ့ပတ်သက်ပြီးသိစိတ်သိရှိခြင်းရင်တော့ဖုန်း5107950405ကိုဆက်သွယ်နိုင်ကြောင်းသတင်းရရှိပါတယ်။ဟုတ်ကဲ့မနိုင်သတင်းတွေကတော့တော်တော်လေးစုံစမ်းလေးဖတ်ကြားလို့ပြီးသွားပါပြီ။ဒီတစ်ပတ်အလီမောင်ဘာပွဲအခမ်းအနားတွေရှိပါသေးလဲခင်ဗျာ။ဒီတစ်ပတ်ပွဲတွေမပြောရင်ပြီးခဲ့တဲ့တနင်္ဂနွေနေ့ပေါ့နော်။အောက်တိုဘာလ26ရက်နေ့ကမွန်ထရီပတ်မြို့မှာရှိတဲ့ဒီတောင်ဝိုင်းကယ်လီဖိုးနီးယားမြို့မှာအသင်းရဲ့2014ခုနှစ်ရှစ်ကြိမ်မြောက်ဘိုးဘွားများနေ့အခမ်းအနားကျင်းပခဲ့တဲ့အကြောင်းလေးပြောချင်ပါတယ်။အဲ့ဒီနေ့ကဘိုးဘွားပေါင်း90ကျော်တက်ရောက်ခဲ့ပြီးတော့တော်တော့ကိုပြပြရှင်ရှင်နဲ့စီစီကာကတိုက်တိုက်မြိုင်မြိုင်ပြီးစီကဲအကြောင်းအဲ့ဒါလေးကိုသတင်းပေးကြပါရစေ။ဟုတ်ကဲ့။နောက်ဒီပတ်မှာတော့လာမယ့်ဒီတနင်္ဂနွေနေ့နိုဝင်ဘာလ2ရက်နေ့မှာဒီလပွန်တေးမြို့မြန်မာဗုဒ္ဓဘာသာဘုန်းကြီးကျောင်းမြေဘုံကထိန်ပွဲရှိပါတယ်။ဟုတ်ကဲ့။နောက် Grand View Lane ကမြန်မာဗုဒ္ဓဘာသာဘုန်းကြီးကျောင်းမှာရှိတယ်လို့ပဲ။အဲ့ဒီလပွန်တေးဘုန်းကြီးကျောင်းမှာလာမယ့်နိုဝင်ဘာလ10ရက်နေ့စနေနေ့မှာ6ကြိမ်မြောက်စီမီ1000ပန်း1000ဒီဒီစီမီထုံးပွဲရှိပါတယ်เนาะဟုတ်ကဲ့အဲ့ဒါ LA organizer နဲ့ဖွဲ့ကျင်းပပြီးတော့ဟုတ်ကဲ့ဒါ LA organizer နဲ့ဒီ Mandalay Gazette တို့အားလုံးစုပေါင်းပြီးကျင်းပတဲ့ပွဲလေးပါသူကလည်း6ကြိမ်မြောက်ရှိပါပြီအဲ့ဒါညနေ 9:00 ကနေ 9:00 အထိအဲ့တော့ဒီတစ်ပတ်တနင်္ဂနွေနေ့နိုဝင်ဘာလ2ရက်နေ့မှာကထိန်ပွဲနဲ့လာမယ့်နိုဝင်ဘာလ10ရက်နေ့မှာစီမီထောင်ပန်းထောင်ဒေသနယ်မီထုံးပွဲတော်ကိုညနေ 9:00 ကနေ 9:00 အထိကျင်းပမှာဖြစ်ပါတယ်တဲ့ဟုတ်ကဲ့ပြီးတော့ဒီတစ်ပတ်တနင်္ဂနွေနေ့မှာပဲဘောရင်ပတ်မှာရှိတဲ့ဓမ္မဇောတိကျောင်းရဲ့ကထိန်ပွဲရလဲကျင်းပမှာဖြစ်ပါတယ်အဲ့တော့ကထိန်ပွဲနှစ်ပွဲတိုက်ပါတယ်နော်ဒီနောက်တစ်ပတ်တနင်္ဂနွေနေ့ပေါ့နော်လာမယ့်နိုဝင်ဘာလ9ရက်နေ့မှာတော့ဒီအဇူစာမြို့သုံးသရာယာမဓမ္မဝိဟာရကျောင်းရဲ့ကထိန်ပွဲရယ်နောက်ပြီးတော့လပွန်တေးမြို့ပါရမီကျောင်းရဲ့ဖုန်းတော်ကြီးကျောင်းရဲ့ကထိန်ပွဲရယ်ကထိန်ပွဲနှစ်ပွဲတိုက်ပါတယ်အဲ့တော့ဒီတစ်ပတ်နှစ်ပွဲနောက်တစ်ပတ်နှစ်ပွဲပေါ့နော်အဲ့ကထိန်ပွဲနှစ်ပွဲပြီးမှာတော့ဒီနိုဝင်ဘာလတည်းမှာနိုဝင်ဘာလ23ရက်နေ့မှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ကျန်းမာရေးနဲ့ပညာရေးကွန်ရက်ရမုံငွေနေ့လည်စာစာပွဲအဲ့ဒီအစီအစဉ်ရှိပါတယ်သူကတော့ဒီဟိုဟာပေါ့ Royal Oak Middle School မှာကျင်းပမှာပါတဲ့နေရာကတော့303 South Glendora Avenue Covina CA 91724မှာကျင်းပမှာဖြစ်ပါတယ်တဲ့ဟုတ်ကဲ့နော်အဲ့ဒါတော့ဒီရမုံငွေအတွက်လက်မှတ်လေးတွေတစ်စောင်း20နဲ့ရောင်းချနေကြပါတယ်အဲ့တော့အဲ့ဒါလေးတွေဝယ်ယူအားပေးခြင်းအပြင်ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ကျန်းမာရေးနဲ့ပညာရေးကွန်ရက်ရဲ့ရမုံငွေကိုကူညီကြပါလို့အခုညီများဖိတ်ခေါ်ထားကြောင်းလည်းသိရပါတယ်။ဝယ်ခြင်းလို့ရှိရင်ရောဘသူကိုဆက်သွယ်ရမလဲ။ဝယ်ခြင်းလို့ရှိရင်မားတော့ရောင်းနေကြတဲ့လူတွေလည်းအများကြီးပါ။မမ်မော်နီကာတို့ကိုသက်ထွန်းလည်းရောင်းနေခလား။အဲ့တော့ဝိုင်းရောင်းနေကြတဲ့လူတွေအများကြီးပါ။ကိုဝင်းညွန်းတို့ကိုပူပိုးတို့ဥကိုလေးတို့ပြည်သူ့ကောင်ရဲ့အဖွဲ့ဝင်တွေစီမာရောနောက်ပြီးတော့ဒီ LA organizer အဖွဲ့ဝင်တွေစီမာရောနောက်ပြီးတော့မန္တလေးကစက်ပေါ့နော်ဟုတ်ကဲ့အဲဆက်ပဲပြီးတော့လက်မှတ်လေးတွေဝယ်ယူနိုင်ပါတယ်လို့ဟုတ်ကဲ့ပတ်စင်သတင်းများဖတ်ကြားလို့ပြပါပြီအောင်စီမီဒီယာရဲ့ပိတ်သက်အပေါင်းတို့ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေလို့အောင်စီမီဒီယာကဆုတောင်းမေတ္တာများပို့သလိုက်ပါတယ်ခင်ဗျာ
่